အလုံးမဲမင်္ဂလာပါရှင်တိုင်းအနာဒိတ်မန်ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စိုင်းဟိဆရာရေမဟင်းရဲ့လက်ထိတောင်ကုန်းမှာတိုင်းသမားဆိုတဲ့တိုင်းဇလန်းလေးအပိုင်းစနစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်စိန်ဟန်ကဘူလုံလီရဲ့လက်ကိုလှမ်းဆွဲပြီးတော့ကြောက်တော့အကွယ်စီကိုစိုးရင်ထိန်းလန်းစွာလှမ်းကြည့်တယ်အကုညီမတို့ဒီကနေထွက်သွားရအောင်ဘူလုံလီကအားပြင်းနဲ့တဟန်ဖြင့်စိန်အင်းရရဲ့ပခုံးကိုဆုပ်ကိုင်ပြင်းညစ်လိုက်တယ်မကြောက်ပါနဲ့ညီမအကုသူနဲ့စကားပြောကြည့်ချင်တယ် ဘလုံလီကိုစကားပြောနေစမှာအဝေးမှာအော်တဟစ်တန်တွေပေါ်လာတယ်။အော်တဟစ်တန်တွေတဖြည်းဖြည်းနီးလာပြီးတော့ခြေကုံတုပ်ပြေးလာတဲ့လူစိမ်းယောက်ခန့်ကိုတွေ့လိုက်ရတယ်။အဲဒီလူစိမ်းယောက်ကိုမြင်းစီးတိုင်သမား၁0ယောက်ကနောက်မှထ ắt ချက်မကွာလိုက်ရင်းနဲ့ကြာဖို့ဖြစ်မနာရန်ဆိုင်နေတယ်။မြင်းစီးတိုင်သမား၁0ယောက်ကိုခေါင်းဆောင်လာသူမှဘလူကိုင်းရဲ့ဒူကိုင်းကျုံနှစ်ယောက်နက်မှတယောက်ဖြစ်တဲ့ကျင်းပဝင်ဖြစ်ပါတယ်။ရှေ့မှာပြေးလာနေတဲ့သူတွေက မိုးနှမ်းတော်မှာလူများပင်ဖြစ်ပါရယ်။ဘူလုံလီတို့ကအကာကွယ်ရတဲ့ကျောက်တုံးတုံးနောက်မှာဝင်နေလိုက်တယ်။အသက်လူပြည်ပြေးလာနေတဲ့မိုးနှမ်းတော်မှာလူတွေတောင်းကုန်းပေါ်ရှလာတယ်။သူတို့အထဲမှာတချို့ကအမောဆုပ်ပြီးတော့လဲကျသွားတာမြင်လိုက်ရှာတယ်။ကျင်းပူတို့လူစုတောင်းပေါ်ကိုအရောက်တက်လာတယ်။သူတို့ကလဲကျနေသူတို့ရဲ့ခြေလက်ကိုမြင်းနဲ့နင်းနေတယ်။ပြန်လည်ခုကန်နိုင်စွမ်းမရှိသူတို့ရဲ့နှာကျင်စွာအော်ဟစ်တဲ့ညှို့ညူတဲ့အကြိမ်မက်ဆဲဆူတဲ့ညံ့စီနေရတယ်။ အဲ့ဒီအတန်တွေနဲ့အပြိုင်ဘလူခိုင်းသားတွေရဲ့ကြာဘုတ်တန်၊အော်ဟစ်တန်၊ရှီမောတန်၊ကျိန်းဝါတန်များကိုပါကြားနေရတယ်။စိတ်ဟန်ကညနေရတဲ့ညခင်းကြောင့်မခံမရပ်နိုင်ဖြစ်လာတယ်။သူကရက်စုတ်ကျန်းတက်တဲ့ဘလူခိုင်းသားတွေကိုဆုံးမလိုစိတ်တပွားပွားပေါ်လာတယ်။ဒါကြောင့်မယ့်မန်သွင်းအောင်ဟစ်ပြီးတော့ကြောက်တုံးအကွယ်မှာခုံထွက်လိုက်တယ်။သူကအသိဉာဏ်ကိုဖော့ပညာရှင်တစ်ယောက်ဖြစ်ကိုရောက်ရှိနေပြီဖြစ်ပါတယ်။သူ့ရဲ့လှောင်ရှားမှုကလျှင်မြန်လွှမ်းလာတယ်။ သူရဲ့ခနာကိုမှမိကိုမှွေတဲ့ပမာကြောက်တုံးကွယ်မှတိုးထွက်သွားတယ်။သူကမျက်စိသမားတွေကိုခုံပြန်ပြေးလွှားပြီးတော့တရတကျံဝင်ရောက်တိုက်ခိုက်တယ်။သူ့လိုပဲဦးလုံလီရလည်းကြောက်တုံးကွယ်မှပြေးထွက်ပြီးတော့မျက်စိသမားတွေကိုတိုက်ခိုက်တယ်။ဦးလုံလီရဲ့တိုက်ခိုက်မှုကြောင့်မျက်စိသမားနှစ်ယောက်အမြင့်ပေါ်မှာပြုတ်ကျသွားတယ်။ကျင်းပူကရုတ်တရက်ဝင်ရောက်တိုက်ခိုက်လာတဲ့ဦးလုံလီကိုမှတ်မိသွားတယ်။သူကဦးလုံလီတို့ကိုဝိုင်းထားရံဘလူခိုင်းသားတွေကိုအမိန့်ပေးလိုက်တယ်။ မြင်းစီသမားတွေကဘူလုံလိနဲ့စိန့်အင်းဟန်တို့ကိုဝိုင်းထားလိုက်ကြတယ်။ဘူလုံလိကမြင်းစီသမားနှစ်ယောက်ကိုလော်ဝားနဲ့ရိုက်ချလိုက်တယ်။တစ္ဆက်ချင်းမှဝင်သူကဒူကိုင်းကျုပ်ကျင်းပူကိုဝင်ရောက်တိုက်ခတ်လိုက်တယ်။ကျင်းပူကဘူလုံလိရဲ့ရိုက်ချက်ကိုလော်ဝားနဲ့စီးပြီးတော့ခံတယ်။လော်ဝားချင်းထိတဲ့ံကျဲလောင်စွာပေါ်လာတယ်။ဘူလုံလိရဲ့နှောက်ကိုခြေတလန်းဆုတ်လိုက်ရှာတယ်။ကျင်းပူကလည်းနှောက်ကိုခြေတလန်းဆုတ်သွားတယ်။ကျင်းပူကနှောက်ဆုတ်ရင်းမှစိန့်အင်းဟန်ကိုဖမ်းဆွဲလိုက်တယ်။ စိုင်းယံကလွတ်အောင်ကြိုးစားပေမယ့်မလွတ်ပဲနဲ့အမိခံလိုက်တယ်။ထိုးချိန်မှာပဲဘူလုံနီကကျင်းပူကိုလက်ညှိုးနဲ့လှမ်းထိုးတယ်။ကျင်းပူကစိုင်းယံကိုဖမ်းမထားနိုင်တော့ပဲနောက်ကိုလှည့်မျက်စွာဆုတ်လိုက်တယ်။ဘူလုံနီကစိုင်းယံကိုလှမ်းဆွဲပြီးနောက်ကိုဆုတ်ထွက်တယ်။ထိုးချိန်မှာပဲမြင်းသည်အပြင်းနဲ့လာပြီးတော့ဘူလုံလိတို့ရဲ့ခြေလောင်းကိုပိတ်လိုက်တယ်။ထိုးမြင်းစီးသမားကျင်းပူလိုပဲဘလူခိုင်းရဲ့တူခိုင်းကျုံတယောက်ဖြစ်တဲ့ကြင်ကျင်မင်းဖြစ်ပါသွားတယ်။ ကျင်ကျင်ရောက်လာပြီးတော့မရှိမနှောင့်ခင်ပါပဲ။စူးရှတဲ့လေးချွန်တံနဲ့အတူပိုင်ကွမ်ဟုံအပြေးရောက်လာတယ်။ပိုင်ကွမ်ဟုံရဲ့နောက်မှာပိုင်ရှာကက်ပါလာတယ်။မူလုံနီကဆင်းရင်ဟရဲ့လက်ကိုတင်းတင်းဆုပ်ကိုင်ပြီးဝိုင်းရင်ထားသူတွေရောစူးရှတောက်ပါတဲ့မြလောဆောင်နဲ့ကြိပါရယ်။ပိုင်ကွမ်ဟုံကတဟဲဟဲနဲ့ရှိလိုက်ပဲ။မင်းအတော်အဆွမ်းဆားရှိပါလား။မိုးနန်းတော်ရကလုအောင်တွတ်လာနိုင်တယ်ဆိုတော့တုံယုံအေးချင်းမဟုတ်ဘူး။မိုးနန်းတော်ကလူတွေကိုလိုက်ပြီးတိုက်ခိုက်ရဲ့ မင်းတို့နဲ့အခုလောပြန်တွေ့တာတစ်အဆင့်ပြေးသွားတယ်ဒီတခါတော့မင်းတို့ဘလူကိုင်းဌာနချုပ်ကိုအလျှောက်ခေါ်သွားပြီတိတ်တိတ်ကြာကြစောင့်ကြရတော့မယ်စိတ်မပူပါနဲ့ကျွန်တော်လဲဘလူကိုင်းဌာနချုပ်ကိုလိုက်ခဲ့ဖို့မကြောက်ပါဘူးကျွန်တော်တို့ဟောရောက်သွားတဲ့အတွေ့အခုဆိုရင်မိုးနန်းတော့ပြက်စီသွားပြီခမရို့လဲဘလူကိုင်းပြက်စီကြင်ကျွန်တော်တို့ခေါ်ဖို့ဗျာဘလူကိုင်းဆိုတာမိုးနန်းတော့မဟုတ်တာမင်းတို့ဘလူကိုင်းဘာမှလုပ်လို့မရအောင်ဒီအတွက်မကြခင်အဖြေသိရမှာပေါ့ဗျာ ပိုင်ရှာကတဆုံးတရားပြောမဟန်ပြင်ပြီးတော့ရှေ့တိုးလာတယ်။သူကပြောရှင်တဲ့မျက်နှာနဲ့စိတ်အင်းဟန်ကိုကြည့်တယ်။စိတ်အင်းဟန်ကမျက်နှာကိုလွှဲဖည်လိုက်တယ်။သူတို့ရှိနေတဲ့ပဝန်းကျင်မှာခကြများတိတ်ဆိတ်သွားတယ်။အဲ့ဒီတိတ်ဆိတ်ခြင်းကိုဖြိုခွင်းလျက်ကြောက်တုံးတုံးကြမှာဝန်းကနေမြည်သွားတဲ့အသံပေါ်လာတယ်။ပိုင်ကွဲဟုန်တို့ကဇက်ခနေခေါင်းထောင်ပြီးတော့ကြောက်တုံးလေးရှီယာကိုလှည့်ကြည့်လိုက်တယ်။ခိုင်းထုတ်ကြီကခေါ်သွားမယ်ဆိုတော့ကျွန်တော်တို့လိုက်ခဲ့ဖို့အဆင်သင့်ပါ ဒါပေမဲ့ကျွန်တော်တို့နဲ့အတူကျွန်တော်တို့ရဲ့မိစေချီကိုပါခေါ်သွားမှဖြစ်မယ်။ तू ကဟိုးကြောက်တုံးနေကြမှာရှိနေတယ်။မင်းတို့ကခေါ်သွားစေချင်နေဆိုရင်နောက်ထပ်တစ်ယောက်ကိုလည်းထပ်ခေါ်သွားရမှာပဲ။ပိုင်ကွမ်ဟုံကစကားပြောရင်းနဲ့ကျင်းပုကိုလှည့်ချစ်လိုက်တယ်။ကျင်းပုကပခုံးတစ်ချက်လှုပ်ပြီးတော့နေရာမှာခုံထွက်လိုက်တယ်။ तू ကအကအရံကြောက်တုံးကြီးတစ်တုံးပေါ်ကိုခုန်တက်လိုက်တယ်။ तू ကကြောက်တုံးပေါ်မှာနေပြီးတော့အကွဲကိုငုံချီတယ်။ချိန်ပြီးတော့ तू ကအတွင်းကိုခုန်ဆင်းလိုက်တယ်။ တောင်လေးတောင်က ਾਇ ရင်ထားတဲ့အတွင်းဘက်စကားပြောတဲ့အံကိုမသိမကွဲကြားရတယ်တခဏကြာမှဂျင်းပူရဲ့ဆူဆူဝါဝာအော်သံပေါ်လာတယ်အဲ့ဒီအော်သံဆုံးမှဂျင်းပူရဲ့ခန္ဓာကိုအပြင်ကိုလွှင့်ထွက်လာပြီးနေပင်ပေါ်ကိုဘုန်းကနေကျသွားတယ်ပိုက်ွယ်ဟွန်ကဂျင်းပူရဲ့အနီးကိုအပြေးတစ်ပိုင်းချဉ်ကပ်သွားတယ်ဂျင်းပူရဲ့လက်တစ်ဖက်မှာတရောင်စင်းမှပြော့ပြီးတော့သွေးစိမ့်ရှင်ရှင်တွေထွက်နေတယ်အချိန်မှဘာတူလဲကျွန်တော်လည်းမသိဘူးကျွန်တော်ကသူ့ကို လန်းဆွယ်လိုက်တဲ့အချိန်မှာသူဟာပြန်ဆွဲလို့အခုလိုဖြစ်သွားတာခိုင်းချုပ်ကြီးကျနောအတွက်ဂလန်စချိချိကျင်းပူမှာစကားဆောင်မပြောနိုင်ဘဲတတိလက်သွားတယ်ပိုင်းကွန်းဟုံကသူ့လူတွေပဲလှည့်ပဲကျင်းပူကိုတဲထုပ်သွားရင်လက်ဟန်ပြလိုက်တယ်သူ့ကိုဌာနချုပ်အရှောက်ခေါ်သွားပါဘလူကိုင်းသားနှစ်ယောက်ကကျင်းပူကိုတဲထုပ်သွားတယ်ပိုင်းကွန်းဟုံကကြောက်တုံးအကာရင်ရှိတဲ့အနီးကိုရှောက်သွားတယ်သူကခက်တံတင်းမာတဲ့အချိနဲ့ကြောက်တုံးကြီးကိုဆူဆိုက်ကြည့်တယ်အထဲကမိတ်ဆွေ ခင်ရကကျုပ်တို့ဘလူခိုင်းနေဘလူရန်ညူးရန်စာရှိလို့အခုလိုလောက်တာလဲဂျေဆုပြူပြီးအပြင်ကိုထွက်ခဲ့ပါပိုင်ခွံဟုံရဲ့စကားအဆုံးမှာကျောက်တုံးအတွင်းကနေဝုန်းကနဲမြည်တံပေါ်လာတယ်။တစ္ဆက်ထဲမှာပင်ခဲလုံးကြီးတစ်လုံးကပြင်းထန်တဲ့အရှိန်ဖြင့်ပိုင်ခွံဟုံရှိရာကိုလွင့်လာတယ်။ပိုင်ခွံဟုံကသူ့အနီးမှာရှိနေတဲ့ပိုင်ရှောင်းတုံးပင်သူ့ဘာဘေးတစ်ဖက်ကိုခုံဆောင်လိုက်တယ်။ကျောက်တုံးကြီးဟာ၆၀ကိုလွင့်သွားပြီးတော့တပင့်တပင့်ကိုထိမှန်သွားတယ်။လူကြီးတယောက်ရဲ့ ပအောင်ခန့်ရှိတဲ့တစ်ပင်တပင်ဟာကြောက်တုံးတိမှန်သားနဲ့ဖြောင်းခနေမီပြီးတော့ကျိုးသွားတယ်။ကြောက်တုံးကွယ်မှာလူရဲ့အတွင်းအားကောင်းမတ်သိလို့ပိုင်းကွဟုံမျက်နာပြတ်သွားတယ်။သူကစိတ်တင်းပြီးတော့ကြောက်တုံးပေါကောခုံတက်ရန်ဖြစ်ပါတယ်။ဖိဖိအပေါ်မှာပိုင်းရှာရဲ့သတိပေးတဲ့ကြောင့်ပိုင်းကွဟုံမောကြီးတယ်။သူ့အခါကြောက်တုံးပေါမှာတောင်းတောင်ကြီးရက်နေတဲ့နိုင်ငယ်ပိုင်းနဲ့လူတွေ့ရတယ်။ခမည်းတော်လေ။အတွင်းအားတော့မီးအော်မီးတယ်ပိုင်းကွဟုံရဲ့အတန်က ပဝင်းတဲတခုလု骨骨ံးကိုလွှမ်骨骨骨းမိုးရိုက်ချက်သွားတယ်။နိုင်ငယ်ပိုင်းတဲ့လူကမတော်မလုံနိုင်တဲ့အမှုရရနဲ့ကြောက်တုံးပေါ်မှာခုံဆင်းလိုက်တယ်။ခမည်းဟိုကြည့်ရတာအစင်းမြင့်တိုင်းပညာရှင်တစ်ယောက်နဲ့တူတယ်။သူ့ကိုပညာဆန်းခွင့်ပြပါ။ပိုင်းကွမ်ဟုံကတိငိမ့်တဲ့အသံနဲ့ပြောပြီးနိုင်ငယ်ပိုင်းတဲ့လူကိုလက်ချောင်းနဲ့ထိုးတယ်။ပိုင်းကွမ်ဟုံရဲ့လက်ချောင်းကနိုင်ငယ်ပိုင်းတဲ့လူရဲ့သွေးကြောထိသွားတယ်။နိုင်ငယ်ပိုင်းတဲ့လူကဘလို့မှထိခိုက်ရမပြမင်းနဲ့ရှေ့ကိုလျှောက်လာတယ်။ပိုင်းကွမ်ဟုံကနိုင်ငယ်ပိုင်းတဲ့လူရဲ့ အတေကသွေးကြောနေရတော့လက်ညိုးနဲ့ဆက်မပြတ်ထိုးတယ်။နိုင်ငယ်ပိုင်းတဲ့လူကခြေလန်းကိုတုတ်နဲ့ရိုက်လိုက်တယ်။ပြီးတော့ပိုင်ကွမ်ဟုံရဲ့ဥကောင်းကိုလက်ချောင်းများဖြင့်ကုတ်ဆွဲလိုက်တယ်။ပိုင်ကွမ်ဟုံကလမ်းပြန့်သွားပြီးနောက်ကိုလှည့်မြန်စွာဆုတ်လိုက်တယ်။ဒါအနောက်ပြင်းနေကလင်းယုံခြေချောင်းပညာပဲ။ခမရဘယ်သူလဲ။ပိုင်ကွမ်ဟုံရဲ့စကားမဆုံးခင်နိုင်ငယ်ပိုင်းတဲ့လူကလက်ဝါးဖြင့်ရိုက်ချလိုက်တယ်။နိုင်ငယ်ပိုင်းတဲ့လူအသုံးပြလိုက်တဲ့တိုင်းကွက်မှာခြံချင်းอยู่ရဲ့လေပွေတိုင်းကွက်မှာ နဂါအမိလို့တိုင်ခွက်ဖြစ်ကြတော့ဘီးမကြည့်နေတဲ့ဦးလုံးလေးទីလိုက်တယ်။ခမရྣတိတောင်ကုန်းကလူနဲ့ဘလို့ပတ်သက်တယ်လဲ။ပိုင်ခွမ်ဟုံကနှငယ်ပိုင်းတဲ့လူကိုတုတ်ပြံတိုက်ခိုင်းနေတယ်မီးတယ်။နှငယ်ပိုင်းတဲ့လူကမဖြေဘဲနဲ့ပိုင်ခွမ်ဟုံကိုလော်ဝှမ်းနေဆိုင်ကြတယ်။ပိုင်ခွမ်ဟုံကသူ့ရဲ့ပထမတိုက်ခွက်ကိုရုပ်သိမ်းပြီးနှငယ်ပိုင်းတဲ့လူရဲ့လက်ပေါ်ဝါးကိုလက်ချောင်းနဲ့လှန်ထိုးတယ်။နှငယ်ပိုင်းတဲ့လူကသူ့လက်ကိုရုပ်သိမ်းခြင်းမပြုဘဲနဲ့လက်ချောင်းများကကုတ်ချတယ်။ပိုင်ခွမ်ဟုံကနောက်ကိုကပြားကရားဆုတ်ပြီးတော့ရှောင်ရ아요။ ကြပြိုင်တစ်ချိန်မှင်သူကနှံငယ်ပိုင်းတဲ့လူကိုလော်သွားနေရိုက်ချလိုက်တယ်။ပန်းကွမ်ဟုံရဲ့လော်သွားရိုက်ချက်ကနှံငယ်ပိုင်းတဲ့လူရဲ့ရင်ဘတ်ကိုထိသွားတယ်။ဘုံကလေးမြည်တမ်းတဲ့အတောနှံငယ်ပိုင်းတဲ့လူတစ်ချက်ရှိုင်းသွားတယ်။သူကမှွဲချောက်ချောက်ဖြစ်နေတဲ့မျက်လုံးအစုံဖြင့်ပန်းကွမ်ဟုံကိုကြည့်ပြီးပြီးအောင်ထွက်တယ်။ပန်းကွမ်ဟုံကခြေတစ်ချက်ဆောင့်ပြီးခုန်တယ်။သူ့ကိုယ်ကလေထဲမှာဝဲတက်သွားပြီးနှံငယ်ပိုင်းတဲ့လူရဲ့တော်လန်းကိုပိတ်ရက်မိသွားတယ်။သူကရမ်းမိမေ့ခြင်း နှငေပိုင်းတဲ့လူရဲ့ရင်ဘတ်ပေါ်ရှိပွားထိုက်သွေးကြောကိုလက်ချောင်းနဲ့လှမ်းထိုးတယ်။ပိုင်းကွမ်ဟုံရဲ့လက်ကဝါကုန်းကိုထိုးမိတဲ့လို့နှငေပိုင်းတဲ့လူရဲ့ရင်ဘတ်သေးကိုနှုတ်ဝင်သွားတယ်။သူကလန့်ပြန့်သွားပြီးလက်ကိုလှိမ့်မြစွာပြန်ယုပ်သိမ့်လိုက်တယ်။နှငေပိုင်းတဲ့လူကလက်တစ်ဖက်ဆန့်ထုတ်ပြီးတော့လက်ညှိုးဖြင့်ပိုင်းကွမ်ဟုံရဲ့ပခုံးကိုထောက်လိုက်တယ်။ပြင်းထန်တဲ့အင်းအားတရရရဲ့တွန်းထိုးမှုကြောင့်ပိုင်းကွမ်ဟုံနောက်ကိုရှိုင်းထွက်သွားတယ်။သူကလဲမကြဆင်သူ့ကိုယ်သူအတင်းပြီးတော့ထိမ့်သိမ့်လိုက်တယ်။ နိုင်ငယ်ပိုင်းတဲ့လူဟာပိုင်းခွန့်ဟုံကိုဝဲချောက်ချောက်နိုင်တဲ့မျက်လုံးအစုံနဲ့ကြည့်တယ်။ပြီးတော့သူ့မျက်နှာမှုထားရကိုရှောက်ထက်တယ်။ဘူလုံလီနဲ့စင်းရင်ဟန်တို့ကနိုင်ငယ်ပိုင်းတဲ့လူနောက်မှာခြေတလန်းခန့်ခွာပြီးတော့လိုက်တယ်။မမခဏနေပါဦး။ပိုင်ရှာရဲ့အသင်ပေးတစ်ဖက်မှာပေါ်လာတယ်။ပိုင်းခွန့်ဟုံကနိုင်ငယ်ပိုင်းတဲ့လူဟာဘူလုံလီတို့နဲ့ပတ်သက်တယ်လို့ထင်မြင်ယူဆလို့အနာကက်မလာပဲအဝေးမှာအ깨ကက်ဟန်ပြလှန့်နေတယ်။နေရောက်ပါလင်းခြင်းလို့လည်းမြင်မြတ်လဲ။ မမကျမအော်လိမ့်နေထနေတာအနာကပဲပြပြရေးနဲ့လိမ့်နေရဲ့လူကြတော့မမကအယုံကြီးရှုံနေတယ်မမသူ့မိကြီးဆံပါလာမင်းကိုတတ်တဲ့တိကျောက်စိမ်းရင်ထိုးဟာချက်ချင်းမိသားရင်တင်ခေတားရဲကျောက်စိမ်းရင်ထိုးပေါ်ကအထိမှတ်စာဟာဗာဒိပဲလဲဘသူပေးတာလဲဆိုတာမိကြီးပါကြားတဲ့စကားကြောင့်စိန်ဟန်ကဝူလုံလီကိုလှမ်းကြည့်လိုက်တယ်ဝူလုံလီမှာမျက်စိပြက်မျက်နှာပြက်ပြီ ကောင်းဆန်မှာရှက်ပြီးတော့ငကားရီစုပ်ပညာသုံးပြီးတော့ရီတောက်နေတဲ့နှငယ်ပိုင်းနဲ့လူကြည့်နေတယ်။သူပြောတဲ့စကားအသေးပဲကိုရှင်းပြပါအော။စိုင်းရင်တန်ကဦးလုံလီဇက်ခင်းတုံသွားတယ်။သူကဟန်ဆောင်ထင်းသေးနိုင်စမ်းမရှိတော့ဘဲနဲ့မျက်နှာပြတ်သက်ပြက်လာတယ်။စိုင်းဟန်ကစုတ်ကန်ထားတဲ့ဦးလုံလီရဲ့လက်အွဲမှာယုံထွက်လိုက်တယ်။သူဟာတဝင်းတူတဲ့အရှိယောင်လေးချက်တန်းနေတဲ့ညလုံးစုံတဲ့ဦးလုံလီကိုကြည့်တယ်။သူပြောတဲ့ကြောက်စိရင်ထူးဆိုတာပါလေ။ ကြောက်စိရင်တို့ပေါ်ကအထိတ်မဆာကဘာအထိတ်ပဲလဲဒီစာကဘုသူရီရွယ်တဲ့စာလဲတဲမှာခတ်ထန်တဲ့မျက်နှာမှာကြောတဲ့အတန်နဲ့မိလိုက်တဲ့စိရင်ဟံအမေကိုမပြေပဲဘူလုံလိကစန်းချောင်းဘက်ကိုငှေးကြည့်နေတယ်ရှင်ကျမမေးတာမပြေနိုင်အောင်လားစိရင်ဟံရဲ့အတုံလုံးပြောင်းလဲလာတယ်ဘူလုံလိမှာဖွင့်ပြောရခက်အပြည့်စိရင်ဟံကိုကြည့်ရင်တက်ပြင်းတကျချလိုက်တယ်မလူမုံထားတဲ့လူကအကူ့တို့ချင်းသွေးကွက်အောင်ပြောနေအောင်နားမထောင်မနဲ့ဒီအချောင်းကိုတော့အကူရှင်းပြပါပါမယ် ဘူးလုံလီရဲ့စကားဆုံးမှာပိုင်ရှာကားရှိတယ်။လောင်ပြောင်ဟန်ဖြင့်ရီလိုက်တဲ့ပိုင်ရှာရဲ့ရည်တံကိုน้ําမကန် ताव ဲကြရတယ်။ဘူးလုံလီကပိုင်ရှာကိုဒေါသအရံတောက်တဲ့အကြည့်နဲ့ကြည့်ပြီးရိုင်းနှက်ဖို့ရည်ရွယ်ပြီးတော့လက်တစ်ဖက်ကိုမြှောက်လိုက်တယ်။စိုင်းယန်ကပိုင်ရှာနဲ့ဘူးလုံလီတို့ကြားမှာဝင်းရင်းလိုက်ပြီးတော့ရှင်းပါလို့မလို့လဲ။ရှင်းအကြောင်းနဲ့ထပ်မပြော نہ သူ့ကိုနှုတ်ပိတ်မလို့လား။စိုင်းယန်ရဲ့တစွတ်တိုးလောက်ကင်တက်ဆုံးပြတ်တက်တဲ့စိတ်ကိုသိတော့ဘူးလုံလီမှာစိတ်ပြတ်သွားနဲ့ခေါင်းဆတ်ခါလိုက်တယ်။ ตัวอ่ะなおซုံးจันทร์เนี่ยလှုပ်ဝတ်ချက်ကိုစိတ်အင်းအကူဖွင့်ပြလှိုင်းကောင်းမလာလို့စဉ်းစားတယ်ဒါပေမဲ့သူအเจ้าညာမှာလူဘုံအလေးမှာဖွင့်ပြလို့မဖြစ်နိုင်လို့ခေါင်းကိုတွန့်တွန့်ကြီးခါလိုက်တယ်ညီမအကူအထင်မလွဲပါနဲ့အချိန်တည်းဒီအเจ้าတွေအကူပြောပြပါမယ်ရှင်ပါမတ်တတ်မပြောねရှင်ပြောတာကကျွန်မမကြားချက်ဘူးရှင်းနေအောင်လဲကျွန်မမကြည့်ချက်ဘူးအကူပြောပြစီအောင်ညီမတော်ပါဘီဘာမှမပြောပါနဲ့ ကျမတို့သာຖ້າခဲ့ပြီသာຖွက်သွားပါတကယ်လို့ရှင်မတို့ရင်ကျမຖွက်သွားရလိမ့်မယ်ကောင်းပြီညီမကသွားစီချင်ရင်လည်းအခုသွားပါမယ်တကယ်လို့အเจ้าကိစ္စပေါ်လာပြီးတော့တယောက်ကိုတယောက်တွေ့ချင်နေဆိုရင်ဘယ်လိုလုပ်မလဲရှင်နဲ့ကျမနောက်ထပ်တွေ့စီရပါအเจ้าမှမရှိတော့ဘူးရှင်လန်းကိုရှင်သွာကျမလန်းကိုကျမသွားမယ်ကောင်းပါပြီအခုသွားမယ်မင်းအနားမှာရှင်သူရေပက်လေဝိုင်းနေတော့မင်းရဲ့လုံခြုံမှုအတွက်ဒီလူထုလူဆန်ပြီးမှပဲနေပါ သူဘေးမှာနေရဲ့ပိုင်ကွန်ဟုံတို့ကမင်းကိုလှန့်ရင်းမဟုတ်ဘူး။ကျမအတွက်ရှင်စိတ်ပူနေစရာမလိုပါဘူး။စိုင်းဟန်ကညနေခင်းတည်တည်နဲ့ပြောလိုက်တယ်။ဝူလုံလီမှာမတက်တာတော့ဟန်ပြခောင်းနေပြရတယ်။ပြီးတော့စကားတစ်ခွန်းမှမပြောတော့ဘဲနဲ့လှည့်ထွက်သွားတယ်။သူထွက်သွားမှာနေပင်ပေါ်ကိုတဆုံးတရာချသွားတယ်လို့အတန်တန်ကိုကြားလိုက်ရတယ်။ဝူလုံလီကလှည့်မကြည့်ဘဲနဲ့နေရာမှာလှည့်မြစွာပြေးထွက်သွားတယ်။အပြေးထွက်သွားတဲ့ဝူလုံလီကိုတားဆီးမဲ့သူမရှိပါဘူး။

ပြီးတော့သူ့လူတွေကိုအချက်ပြပြီးနေရာမှခွာထွက်လိုက်တယ်။ပိုင်ကွမ်ဟွန်ဥဆောင်နဲ့ဘလူးကိုင်းသားတွေတခဏအတွင်းမှာပဲတောင်ကုန်းအောက်ကိုရှောက်သွားပြီးတော့အုပ်တွေဝင်ရောက်ပြောက်ကွယ်သွားတယ်။ပိုင်ကွမ်ဟွန်ကပိုင်ရှောင်တို့အစုံတရားတီးတို့ပြောတယ်။ပြီးတော့သူ့လူတွေကိုအချက်ပြပြီးနေရာမှခွာထွက်တယ်။ပိုင်ကွမ်ဟွန်ဥဆောင်နဲ့ဘလူးကိုင်းသားတွေတခဏအတွင်းမှာပဲတောင်ကုန်းအောက်ကိုရှောက်သွားပြီးတော့တော့အုပ်တွေဝင်ရောက်ပြောက်ကွယ်သွားတယ်။ဆိုင်းယန်ကတပြင်းတစ်ချက်ရှိုက်ပြီးတော့နိုင်ငံပိုင်းနဲ့လူကိုကြည့်လိုက်တယ်။ နိုင်ငံပိုင်းတဲ့လူမနေရာမှာထဘဲကြောက်တုံးလေးတုံးက ਾਇ ရန်ထားတဲ့နေရာရှောက်သွားတယ်။ညီဟန်ကနောက်မှလိုက်ရေးနေပြံပေါ်ကျနေတဲ့အရာကိုတွေးလို့ကြောက်ယူလိုက်တယ်။အဲ့ဒီအရာကခရယာလေးဖြစ်ပါတယ်။ဘူလုံလေးရဲ့ခရရန်ဖြစ်လို့သူကသိသိသာသာလိုက်တယ်။ပြီးတော့နိုင်ငံပိုင်းတဲ့လူကြောက်တုံးများအတွင်းကိုခုံဝင်မှာသူပါလိုက်ပြီးတော့ခုံဝင်ခဲ့တယ်။နိုင်ငံပိုင်းတဲ့လူဟာကြောက်ကြင်ထက်မှာဆက်စံကြီးအိတ်နေတယ်။ဆိုင်းရန်ကကြောက်ထိုင်ကိုပေါ်မှာထိုင်ပြီးတော့ နိုင်ငယ်ပိုင်းတဲ့လူငေးကြည့်နေတယ်။ဒီပပကဘာတူလဲမသိဘူး။ဒီနေရာမှာနေနေတာကြာပြီနဲ့တူတယ်။သူကတိုင်းပညာထက်မြက်တာတော့အမှန်ပဲ။ပန်းကွန်းဟုံလိုလူမျိုးဟာတော့သူ့ကိုကြောက်တယ်ဆိုတော့သူ့ရဲ့တိုင်းဆွမ်းအကမြင်မားတယ်ဆိုတာသိတာတယ်။ဒါပေမဲ့သူကစိတ်မံပုံမရဘူး။အခုနေမှာငົ້າကိုရံမလို့ပေမဲ့သူစိတ်ဖောက်ပြန်လာတဲ့အခါရံလို့လိုက်ငါဘာမှတတ်နိုင်မှာမဟုတ်ဘူး။စိတ်ယံကနိုင်ငယ်ပိုင်းတဲ့လူကြည့်ပြီးတော့တွေးချင်ရာတွေးနေရမှာ သူအင်းကြီးအစ်သေးထိတ်ထားတဲ့ခရရကိုတတိရလိုက်တယ်။သူကအနဲ့ရအောင်တောက်ပနေတဲ့ခရရကိုထုတ်ပြီးတော့ခြေပါတယ်။ဒီခရရကမိကလေးမဟုတ်ရအောင်ကိုခေါ်ရခပြဖြစ်ပါတယ်။ခရရမှုတ်လိုက်ရင်မိကလေးရှောင်းလာမှာဖြစ်ပါတယ်။မိကလေးရှောင်းလာရင်ဝူလုံလိလဲပါလာနေမြယ်။သူဟာခရရမှုတ်ပြီးတော့ဝူလုံလိကိုခေါ်ချင်စိတ်တွေပေါ်နေတယ်။ဒါပေမဲ့ကြောက်စိရင်ဒူးနဲ့ယင်ဒူးပုံမှာအထိတ်မဆာဆိုတဲ့စကားကိုတတိရမိရအခါ သူကိုရင်းရှိသွေးတွေစူပွက်သွားသလိုခံစားလိုက်ရတယ်။သူဟာအန်တင်းနေကျပြီးအနေရောင်တောက်ပါနေတဲ့ခရယာလေးကိုပြန်သိမ့်လိုက်တယ်။သူဟာကြောက်ထိုင်ကုန်မှာထိုင်လျက်ကြောက်စပွဲပေါ်မျက်နှာအပ်လိုက်တယ်။ကြောက်ကတင်းပေါ်မှာအိပ်ပျော်နေတဲ့နိုင်ငယ်ပိုင်းတဲ့လူအချောင်း။သူအနားမှာမခွာချင်းခွာချင်းနဲ့ခွာထွက်သွားတဲ့ဦးလုံလေးရဲ့အကြောင်းကိုစဉ်းစားရင်းပိကနေအိပ်ပျော်သွားတယ်။စိန်အေးဟံအိပ်ရာမှာနိုးလာချိန်မှာမိုးစင်စင်လင်းနေပြီ။သူဟာကြောက်ကတင်းစီကိုလှမ်းကြည့်လိုက်တယ်။ သူကရင်ပေါ်မှာနိုင်ငယ်ပိုင်းနဲ့လူမတွေ့လို့ရင်ထိတ်သွားတယ်။သူကလေးဘက်လေးတံမှာက ਾਇ ရန်ထားတဲ့ကြောက်တုံးပေါ်ခုံတက်ပြီးတော့ပဝင်းကျင်ကြည့်တယ်။အနည်းဝင်းကျင်မှာနိုင်ငယ်ပိုင်းနဲ့လူမတွေ့ရသလိုတခြားသူရဲ့အရေးအယံကိုလည်းမတွေ့ရအောင်။သူကအပြင်ကိုထွက်သွားရင်ခံတရဲမကင်းတဲ့အဖြစ်ကိုတွေ့မိလို့ကြောက်တုံးများခြေကိုပြန်ခုံချလိုက်တယ်။သူကကြောက်ထိုင်ကောင်မှာထိုင်ပြီးပဝင်းကျင်ကိုကြည့်တယ်။ကြောက်တုံးများခြေကွက်လက်မှာအယူးစားတွေပြန့်ကျဲနေအောင်တွေ့ရတယ်။ ငယ်ငယ်ပိုင်းနဲ့လူကတားကောင်းတွေပန်းစီလာပြီးစားတော့ထားချင်းဖြစ်မယ်လို့တွေးမိတယ်။အစားအသောက်ကြောင့်စဉ်းစားမိတာနဲ့သူ့မှာဆက်ဆတ်လလောင်ဖြစ်လာတယ်။သူကအစားအပြေစားเสียရဘာမှမရှိတဲ့နေရာမှာခိုအောင်းနေခြင်းကအန္တရာယ်ကင်းမသိလို့ဆာလောင်စိတ်ကိုထိန်းပြီးတော့ထိုင်ကုန်မှာထိုင်နေ။ကြောက်စပွဲမှာမျက်နှာအလေးရဲ့ရောက်တဲ့ရရစဉ်စိုင်းအိတ်ပြော်သွားတယ်။နေပြင်းပြင်းပူလာချိန်မှာသူ့အိတ်အာမှာနိုးလာတယ်။အိတ်အာမှာနိုးနိုးချင်းသူကကြောက်ကြရင်ရှိရာကိုလှမ်းကြည့်တယ်။ကြောက်ကြရင်ပေါ်မှာ နိုင်ငယ်ပိုင်းတဲ့လူအိတ်နေအောင်တွေးရတယ်။တပြိုင်တည်းထဲမှာပဲသူ့ရှိစပွဲပေါ်မှာအဝါရောင်တက်တီးတွေတင်ထားတာကိုတွေ့ရတယ်။တက်တီးတွေကိုမြင်တာနဲ့စိုင်းဟံကစားပြက်လိုက်ချက်မိတယ်။နိုင်ငယ်ပိုင်းတဲ့လူကသူ့တက်တီးတွေကိုခွင်ပြုတ်ချက်မတောင်းမင်းနဲ့စားရင်ခြေနဲ့မှမဟုတ်ဘူးလို့တွေးမိလို့လက်တွန့်သွားတယ်။ဘဘ၊ကျမတက်မနဲ့လုံးဘာမှမစားရသေးဘူး။ဒီတက်တီးတလုံးလုံးစားခွင့်ပြုပါ။စိုင်းဟံကမတူးမချေအတဲ့နဲ့လှမ်းပြောတယ်။နိုင်ငယ်ပိုင်းတဲ့လူက တဲ့အိမ်နေရာမှာငောက်ခဲထားထိုင်လိုက်တယ်သူခါဆိုင်းဟန်ကိုစူးစိုက်ကြည့်တယ်သူရမျိုးလုံးစုံမှာခါတိုင်းနဲ့မတူဘဲねအယောင်တစ်ဖြက်ဖြက်လက်နေတာကိုဆိုင်းဟန်သတိပြုမိတယ်နှငယ်ပိုင်းနဲ့လူဟာဆိုင်းအင်းဟန်ကိုကြည့်နေရမှာဇပွဲပေါ်ရှီအဝါရောင်တတိီကိုကြည့်တယ်ပြီးတော့လက်ဖြည့်စာဟန်အမူအရာလှုပ်ပြတယ်ဆိုင်းဟန်ကအဝါရောင်တတိီတလုံးကိုလှမ်းယူလိုက်တဲ့အခါခေါင်းတဆတ်ဆတ်ညိပြီးတော့ကြောက်ကြင်ပေါ်ပြန်လှဲချလိုက်တယ် စိယန်ကအဝါရောင်တက်တီးကိုအားရပါးရစားတယ်။သူတက်တီးကိုစားနေစဉ်အပြင်းမှလူတန်းတွေပေါ်လာအောင်ကြားလိုက်ရတယ်။စိယန်ကကြားနေရတဲ့စကားသံတွေရောတက်တီးကွယ်ကွယ်တိနေအောင်နားဆွင်တယ်။ထို့ကအပြင်းပတ်မှစကားသံတွေကပန်းကွယ်ဟုန်လို့ရဲ့စကားသံနဲ့ဖြစ်ကြောင်းသိလိုက်ရတယ်။ငါကြောက်တော့မှတက်ကြည့်လိုက်မယ်။ခိုင်းကြောက်ကြည့်တက်ကြည့်နေဖို့မလို့ဘူး။အခုချိန်လောက်ဆိုရင်သူထွက်သွားလောက်ပြီထင်ပါရဲ့။ဒီအချိန်မှသူမရှိနိုင်တော့ဘူး။ သူတို့ကအချက်လေးမျက်နာမှာကင်းချထားတာချင်းချင်းတူထွက် toy သိရမှာပေါ့လာ၅ရေနေရပိုင်းရှာရ၃အောင်စလုံးကြောက်တုံးပေါ်တက်ကြည့်ကြမယ်အပြစ်မအပိုင်ခွံဟုံရဲ့အတံကိုခြားတာနဲ့စိန်အင်းဟန်ကကြောက်စပွဲ áo ကိုဝင်လိုက်တယ်သူကကြောက်စပွဲ áo မှာလုံအောင်ထိုင်ပြီးတည့်တည့်ဆက်စားတယ်ထိုးချိန်မှာပြင်ကြောက်တုံးပေါ်ကိုပိုင်ခွံဟုံတို့ခုံတက်လာတဲ့အတံကိုခြားရတယ်သူတို့ကကြောက်ကထင်းပေါ်မှာအိတ်နေတဲ့နိုင်ငယ်ပိုင်းတယ်လူတွေ့ရပြီးတော့ စိန်အိမ်ဟံကိုမတွေးလို့မျောလင်းချက်မပြေဝဘဲရှိနေတယ်။ "तू မရှိတော့ဘူးလို့ကျမပြောတာပဲ။""ဟုတ်တယ်ကျင်ကျင်။အတော့ဒီမှာဆက်နေလို့အကြောင်းမထိုးသွားကြမယ်။""ကြောက်ကြတဲ့ပေါ်အိတ်နေလူကတတော်ကြောက်စရာကောင်းတယ်။ तू ਨੇ ထိတ်တရင်ဆိုင်လို့မဖြစ်ဘူး။""ပိုင်းကွံဟုံတို့ရဲ့အတန်တစ်ဖြည်းဖြည်းဝေးသွားတယ်။"စိန်အိမ်ဟံကကြောက်စပွဲအောင်မှထွက်ပြီးထိုင်ကုန်မှထိုင်လိုက်တယ်။ "तू ကကြောက်ကြတဲ့ပေါ်မှာငငယ်ပိုင်းတဲ့လူကိုတချက်လှမ်းကြည့်တယ်။"ငငယ်ပိုင်းတဲ့လူကအိတ်ပြော်နေမှသိလိုက်လို့နေရာမှာထိုင်မြဲထိုင်ပြီးတော့ တတီတွေကိုအားရပါးရစားနေတယ်။နိုင်ငယ်ပိုင်းတဲ့လူဟာကြောက်ကြတဲ့ထမှာထလာပြီးအပြင်းကိုခုံထွက်သွားတယ်။သူအစာရှာဖို့ထွက်သွားခြင်းဖြစ်နေမယ်လို့စိတ်အေးဟန်တွေးမိတယ်။နိုင်ငယ်ပိုင်းတဲ့လူမရှိခိုက်မှခရယာမဟုတ်ပြီးတော့မိကလေးမဟုတ်ရခေါ်ရင်ကောင်းမယ်လို့တွေးမိတယ်။မိကလေးမဟုတ်ရရောက်လာရင်ဘူလုံလေး ਨੇ ပါလာလိုက်မယ်။ဘူလုံလေး ਨੇ တွေ့ရင်ကြောင်စင်းရတူအကြောင်းကိုပိုင်းရှာပြောပြခဲ့ရတဲ့ပတ်သက်ပြီးတီတီကြကြတီးရအောင်မေးမယ်လို့ဆုံးဖြတ်လိုက်တယ်။ဒါကြောင့် သူကနေရာမှနေပြီးကြောက်တုံးပေါ်ခုန်တက်လိုက်တယ်။ကြောက်တုံးအပေါ်အရောက်မှာခရယာကိုထုတ်ပြီးအားစိုက်ကာမှုတ်လိုက်တယ်။ခရယာတံကဆူးရှာစွာမြည်သွားတယ်။ခရယာတံပေါ်လာနဲ့မရှိမနှောင်းမှပဲနေငယ်ပိုင်းနဲ့လူတွေ့ရတယ်။ဆိုင်းယန်ကထိတ်လန့်စွာနဲ့ကြောက်တုံးကြားကိုခုန်ဆင်းလိုက်တယ်။ပြီးတော့သူ့နဲ့မရှိမနှောင်းအတွင်းကိုဝင်လာတဲ့နေငယ်ပိုင်းနဲ့လူခြေလိုက်တယ်။နေငယ်ပိုင်းနဲ့လူကဆိုင်းယန်လက်ထဲမှာခရယာကိုဖြတ်ခနဲလှုပ်ယှက်လိုက်တယ်။ဒါဒါ နိုင်ငယ်ပိုင်းနဲ့လူမအလုံးမင်းစိတ်လွှားရှာနေရရှိပါတယ်။ခရယာကင်ထားတဲ့သူလက်ကတစက်စက်တုန်နေတယ်။ဒါဦးလုံးလေးရဲ့ခရယာပါ။ဦးလုံးလေး။နိုင်ငယ်ပိုင်းရဲ့လူရဲ့နှုတ်မှာပထမစကားတံပေါ်လာတယ်။ဟုတ်တယ်ဦးလုံးလေး။ तू ကဒီခရယာမဟုတ်ပေသူ့မည်ကလေးကိုခေါ်တတ်တယ်။ဒီခရယာကမည်ခေါ်ရခရယာပဲ။နိုင်ငယ်ပိုင်းနဲ့လူရဲ့မျက်လုံးအစုံဟာရေဝေဖြော့တော့သွားလိုက်အယောင်တပြက်ပြက်လက်လာနိုင်နေရှိနေတယ်။ သူကအနက်ရောင်ပြောင်းလဲ့နေတဲ့ခရယာကိုညလုံးအဝိုင်းသားနဲ့ကြည့်နေတယ်။သူ့နောက်မှာလည်းတစုံတရာကိုတီးတူးရေရွနေတယ်။စိန်အိဟန်ကနှံငယ်ပိုင်းနဲ့လိုရေရွနေတဲ့သကားတံကိုအာယုံဆိုင်ပြီးနားထောင်နေ။ထို့ခါကြားမှသူ့စကလုံးတွေကိုပြပြသက်သက်ကြားလာရှာတယ်။ခရယာခရယာမိခေါ်တဲ့ခရယာမိကလေးမိကလေးမဟုတ် ya ။ဒါတောင်းပင်လေးမှာရှိတဲ့သတ္ထုတစ်မျိုးနဲ့လှုပ်ထားတဲ့ခရယာပဲ။ဘဘာဒါရီကိုဘယ်လိုလုပ်သိနေရလဲ။ ဒီအကြောင်းအရာတွေကိုငါမသိရင်တခြားဘသူသိမှာလဲနိုင်ငယ်ပိုင်းနဲ့လူကခရံအုန်ခိုင်ထားရဲ့သူခေါ့သူ့လက်နေဆန်းနေပြီးတော့မျက်มองကျုပ်လည်းစိန်ဟန်ကိုကြည့်တယ်မင်းဘသူလဲဒီနေရာဘယ်လိုခေါ်လဲမင်းကဒီကြောက်တုံးနေကြားထဲမှာနေရတာကျမကစိန်အင်းဟံပါဒီနေရာကဘဘရဲ့နေရာပဲဒီနေရာဘယ်လိုခေါ်သလဲဆိုတာကျမမသိအောင်စိန်ဟန်တို့စကားပြောနေစဉ်တာယာတဲ့ခြူတန်ကိုကြားရတယ် မြိကလေးမဟုရရောက်လာပြီလို့စင်းစာမိစင်မှာပဲနိုင်ငံပိုင်းတဲ့လူကအပြင်ကိုခုံထွက်တယ်။စိန်အိမ်ဟန်လဲတွေ့ဝေတုတ်ဆိုင်မနေပဲအပြင်ကိုခုံထွက်လိုက်တယ်။တဆက်သေးမှာပဲမြိကလေးမဟုရပေါ်ကိုနှစ်ယောက်အတူခုံတက်လိုက်ကြတယ်။မြိကလေးကနေရာမှလှည့်မြန်စွာပြေးထွက်ပါတယ်။မြိကလေးမဟုရကလှည့်မြန်စွာပြေးလွှားနေတယ်။နိုင်ငံပိုင်းတဲ့လူကမဟုရရဲ့ရှေ့ဘိုင်းမှထိုင်ပြီးစိန်အိမ်ဟန်ကသူ့နောက်မှထိုင်နေတယ်။တောင်ချောင်းလမ်းတစ်ခုကိုဖြတ်ကျော်ပြေးတာနဲ့မြင့်တမြင့်အနီကိုရှောက်လာတယ်။ နငယ်ပိုင်းနဲ့လူကမဟုရကိုမျက်ကန်းဆက်တနေရမှာရှက်လိုက်တယ်။ပြီးတော့သူကမဟုရရဲ့ကြောတက်မှာခုံစင်ပြီးတစုံတရားကိုရှာနေဟန်ဖြင့်ဟိုးဒီဒီကြည့်ပါရယ်။ဘပကဘာဟိုးရှာနေရလဲ။နငယ်ပိုင်းနဲ့လူကစိတ်အိမ်ကိုလှမ်းကြည့်လာတယ်။သူမျက်နာမှာစိတ်ရှုပ်ထွေးနေတဲ့အမှုရာပုံနေပြီးတော့အလိုမကျဟန်အထင်နေတယ်။အရှင်ဒီနေရာမှာအိမ်ကြီးတရင်ရှိတယ်။ဒီအိမ်ကိုတမတော်ဆိုင်လို့ခေါ်တယ်။တိုင်းလောကသားတွေအားထားရတဲ့နေရာပေါ့။ သမားတော်ဆန်အေးရဲ့အရှင်သခင်သမားတော်ကြီးကျိုးဦဟာလေစုံနေပြထီအောင်ကြော်ကြရည်လိုပဲသမားတော်ကြီးကျိုးဦကြောင့်ကျွန်မကြားမှုပါတယ်မင်းကကျိုးဦရဲ့နာမည်ကိုကြားဖို့ရုံပဲကြားလို့ရဟုတ်လားဒီကိုတိုင်းတစ်ခါမှမမြင်ဘူးဘူးလား तू ကကျွန်မကမမွေးခင်ကတည်းကဆုံးသွားတာ तू ဘယ်လိုလုပ်မြင်ဘူးမှလဲမင်းမမွေးခင်ကတည်းကဆုံးသွားတယ်ဟုတ်လားနေပါမင်းကအသက်ဘယ်လောက်ရှိပြီလဲကျွန်မအသက်20ရှိပါပြီမင်းကစိတ်မနှံ့ရင်လား သမားတော်ကြီးကြိုးအီးနဲ့ငါတွေ့ခဲ့တာဘာမှမကြားသေးဘူးစိုင်းဟန်ကနိုင်ငံပိုင်းတဲ့လူကိုဘာပြန်ပြောအောင်မှမသိပဲနဲ့ကြောင်တောင်တောင်နဲ့ချိန်နေတယ်နိုင်ငံပိုင်းတဲ့လူကတဆုံးတရားကိုစဉ်းစားဟန်ဖြင့်တွေးဝေငေးမောနေပြီးတော့တဆုံးတရားစဉ်းစားမိဟန်ဖြင့်စက္ကန့်ဖြစ်သွားတယ်နေပါဦးအခုဘယင်းနဲ့ဘယ်နှခုနဲ့လဲဘယင်းနဲ့36နှစ်ပါဘယင်းနဲ့36နှစ်နော်ဟုတ်ပါတယ်ပါပါอืม36နှစ်36နှစ် ရင်နဲ့70 ని က်ကငါခရီးထွက်တာအခုဆိုရင်26ရက်တောင်ရှိသွားပြီဟုတ်တယ်25ရက်နဲ့ဟာဟုတ်တယ်25ရက်နေဒီ25ရက်လုံလုံငါမပါလုံနေခဲ့တယ်လဲဘယ်ရောက်နေခဲ့တယ်လဲငါငါနိုင်ငံပိုင်းနယ်လူကကောင်းကိုလက်နှစ်ဖက်နဲ့အုပ်ကင်နေတယ်သူရဲ့မြေလုံးအဆောင်မှာစိတ်ရှုပ်ထွေနောက်ကြည့်နေဟန်တင်းတင်းရှာရှာပေါ်နေတယ်စိတ်ဟန်ကနိုင်ငံပိုင်းနယ်လူကြည့်ရင်အတိတခုကောင်းနေဟိုဆွက်ခနေဝင်လာတယ် သူကအတအရပြုံးလိုက်ပြီးတော့ချမားနဲ့တွေ့တဲ့ချိန်မှာဘပကတတိကင်းလွနေသလိုပဲစကားတခေါ်မှမပြောဘူး။စာရင်စားစရာထွက်ရှာပြီးစားတယ်။ဘီးယာနဲ့ကြောက်တွင်းနေချာကြောက်ကတင်ပေါ်တက်အိပ်နေတယ်။ဘပက25နှစ်လွန်လွန်တတိလတ်လွဖြစ်ပြီးတော့ကြောက်တွင်းနေချာကနေရာမှာနင်းနေခဲ့တာဖြစ်နေမယ်။ငငယ်ပိုင်းကလူကဘာမှထပ်မမိမပြောတော့ပဲကြီးကလေးကိုဖနှောင်းနေတို့တယ်။ကြီးကလေးကအပြေးထွက်သွားစဉ်သူကနောက်မှလိုက်လာတဲ့စိတ်အေးဟံကိုတွန်းချလိုက်တယ်။ စိုင်းရင်မှာအန်အားတက်လျက်နဲ့မြေပြင်ပေါ်ကိုကြာတော့တယ်။သူကချက်ချင်းထပြီးတော့ပြည်နေတဲ့မြီးကလေးကိုချိန်ပြီးဒေတဲ့လန်းရှာကိုဖော့ပညာနဲ့နောက်ကပြေးလိုက်တယ်။စိုင်းရင်လှောက်ရှားမှုမှာလီးမှာလွင်မျောနေသလိုလှ мян စွာရွှေရှားနေတယ်။သူကတပြေးပြေးရှိမှပြည်နေတဲ့မြီးကလေးကိုမိလာတယ်။ဗပခဏနေပါဦး။နိုင်ငယ်ပိုင်းတဲ့လူကမြီးကလေးပေါ်မှာနေပြီးလှည့်ကြည့်တယ်။စိုင်းရင်သူ့နဲ့လက်တကန်းအကွာကိုရောက်နေမှသိလို့လက်ပြန်ရိုက်လိုက်တယ်။ နိုင်ငယ်ပိုင်းနဲ့လူရဲ့ရိုက်ချက်ကစိုင်းရန်ရဲ့ပခုံးကိုထိတယ်။သူဟာပခုံးတ şağı မှာကျင်ငယ်ဖြတ်သွားပဲ။ရေးပြံပေါ်ဖင်ထိုင်နဲ့ကြသွားတယ်။စိုင်းရန်ကနေရာမထိုင်ရန်ကြိုးစားတယ်။ဒါပေမဲ့သူရဲ့ပခုံးမှာသွေးစော်အပိတ်ခံရလို့နေရာမမထနိုင်ပဲရှိနေတယ်။နိုင်ငယ်ပိုင်းနဲ့လူကဘလူနည်းနဲ့အကျောပိတ်လိုက်တယ်မသိဘူး။စိုင်းရန်ကအကျောပိတ်ခန္ဓာရက်ကနိုင်ငယ်ပိုင်းလူရဲ့တိုင်းပညာကိုစိတ်ထဲမှာအံအောချိကျူးနေတယ်။မိကလေးမဟုရာကိုစည်းသွားတဲ့နိုင်ငယ်ပိုင်းနဲ့လူဟာ တပြေပြေဝေးပြီးမြင်ကွင်းမှာပြောက်သွားတယ်။သရင်းဟံကနေရာမထိုင်အကြိမ်ကြိမ်ကြိုးစားတယ်။ထမင်းအိုးတလုံးချက်ခန့်ကြာမှာသူ့ပခုံးကနှွေးကလေးဖြစ်သွားပြီးတော့မလုံးနိုင်မရှားနိုင်ဖြစ်နေတဲ့အဖြစ်ကလည်းလွတ်သွားတယ်။လောက်ရှားလာနိုင်တာနဲ့သူကငေါကနေထထိုင်တယ်။သူဟာရှေ့ကိုပြေးထွက်ခဲ့ရင်ဘန်းကွားဆောင်တစ်ခုကိုအရှောင်းမှာရှေးမှပြေးနေတဲ့လူစုကိုတွေ့ရလို့တပင်တပင်ပေါ်ကိုဆွတ်ခနဲခုန်တက်တယ်။ သူကအရွက်ပပားတွေဝီနေတဲ့တကိုင်းများဆီကိုတိုးသွားပြီးတော့ပုံနေလိုက်တယ်။ပြေးလွှားလာသူတွေကတပ်ပင်အအကိုရှောက်လာတယ်။သူတို့တို့ကမလူခိုင်းချုပ်ပိုင်ခွံဟုံသူ့သမီးပိုင်ရှာနဲ့ဒူခိုင်းချုပ်ချင်းချင်းတို့ပင်ဖြစ်ပါတယ်။ပိုင်ခွံဟုံတို့ကစိန်အင်းရဲ့ရှိနေတဲ့တပ်ပင်အအမှာရှာလိုက်တယ်။ပိုင်ခွံဟုံကအပေါ့ကိုမော့ကြည့်တယ်။မမစိန်အင်းဟံအအကိုဆင်းခဲ့ပါ။ညမကမမကိုဝူလုံလေးအကြောင်းတိတ်တိတ်ဆတ်ဆတ်ပြောပြမယ်။အအမှာအော်ပြောလိုက်တဲ့ပိုင်ရှာရဲ့ စကားကစိတ်အိမ်ကိုစိတ်လှရှာသွားစေတယ်။သူကတပ်ပင်ပေါ်မှာခုံစင်ရင်ပြင်လိုက်တယ်။ဒါပေမဲ့တစုံတစ်ယောက်ကသူ့ပခုံးကိုလှန်ပုတ်လိုက်လို့မစင်းဖြစ်တော့ဘဲနဲ့လှဲကျလိုက်တယ်။သူ့ပခုံးကိုလှန်ပုတ်လိုက်သူကစန်တင်းဖိန်ပြင်နေတယ်။စန်တင်းဖိန်ကသိရများကြမှာပုံခုနေရမှာစိတ်အိမ်ကိုပြုံးပြလိုက်တယ်။ပြီးတော့တိတ်တိတ်နေရင်အချက်ပြပေးသူကဟားတိုက်ရှိမော်လိုက်တယ်။ပြီးတော့တပ်ပင်အောက်ကိုရှေ့ကနေခုံဆင်းလိုက်တယ်။တန်ခွန်ဟုန်တို့ကမြောင်လွှဲကြောတကောင်ပေါ်မှာ တဲ့ပင်ပေါ်မှာခုံစင်းလာတဲ့ sending finger ကိုမျက်มองကြုတ်ပြီးကြည့်ကြတယ်။ sending finger ကအလွန်ကိုတချက်ကြည့်လိုက်တယ်။စိန်အင်းဟံပင်ပါလဲ။ကျွန်တော်ဘလို့လို့သိပါလဲ။ကျွန်တော်ကစိန်အင်းဟံကိုထိန်းသိမ်းရတဲ့လူမှမဟုတ်ပဲ။အဘိုးတွေပြောမနေနဲ့။စိန်အင်းဟံတပင်ပေါ်မှာရှိတယ်မရှိဘူးဆိုတာပဲပြောပါ။ခမည်းတော်ကအော်နေလို့ကျွန်တော်တပင်ပေါ်ကဆင်းလာတာ။အပေါ်မှာကျွန်တော်တယောက်တည်းမယုံရင်လည်းကိုယ်တိုင်းတက်ကြည့်ပေါ့။သူဒီမှာမရှိဘူးဆိုရင်ဘယ်လိုရောက်နေသလဲ။ နိုင်ငံပိုင်းနယ်လူထုလူဆန်းနောက်ကိုလိုက်သွားပြန်တယ်။နိုင်ငံပိုင်းနယ်လူထုလူဆန်းဆိုတဲ့စကားကြောင့်စန်တေဖိန်မျက်มองကျုတ်လိုက်တယ်။သူကအကင်းပါသူပစ်ပြီးဦးလုံလေးနဲ့စိုင်းဟန်တို့ကသူရောက်ခဲ့တဲ့ကြောက်တုံးလေးတုံးချာမနေတဲ့နိုင်ငံပိုင်းဝယ်လူထန်ကိုရောက်ခဲ့ကြောင်တိလိုက်တယ်။သူတို့ကပါနဲ့သူများပစ်ပြီးနိုင်ငံပိုင်းနယ်လူကိုအကခွဲယူပြီးပိုင်းခွန်ဟုံတို့လက်ထဲမှာအလွတ်ယုံသားဝင်ရှာတယ်။စန်တေဖိန်ကတက်ပင်ပေါ်ရှောင်းနေတဲ့စိုင်းဟန်ကိုကာခွဲဖို့အတွက် ပိုင်ကွမ်ဟုန်တို့ကိုအာယုံပြောင်းမှာဖြစ်မယ်လို့တွေးမိတယ်။ဒါကြောင့်သူကပိုင်ရှာအနည်းကိုချိတ်ကပ်ပြီးတော့ညမဝူလုံးလေးအကြောင်းကိုတကယ်သိသလား။တင့်အခုပြောပြပါလား။ဘာဆိုင်လို့ပြောပြမှာလဲ။ငါတို့အကြောင်းကိုသိချင်လို့ပါ။ငါကအကူကြီးရဲ့အများကြီးပြေးခဲ့တယ်။စိန်ဟန်ကိုမိုးနှံတော်လေးကလှုပ်အောင်ကု న్ని ခဲ့ရင်ရုပ်ဆိုးဖွားငါ့အောင်ဖမ်းသွားတယ်။သူကစိန်ဟန်နဲ့ထွက်သွားပြီးငါ့အောင်မကု న్ని တော့ဘူး။အခုငါတို့လိုက်ရှာရင်ဒီနေ့အောင်ရှောက်လာတာ။ ရှင်ကဝူလုံလီကိုတွေ့ရင်봐လုံးมาလဲ။ तू ငါက바ဖြစ်လို့လာမแกရ ాలే ဆိုတာမေးရမှာပေါ့။မေးပြရင် तू ့ကိုမိ쇠ဖြစ်ကောင်နဲ့စွန့်တဲ့စွန့်ရမှာပေါ့။ရှင်နဲ့လမ်းခွဲရတော့ तू က바ဖြစ်มาလဲ။အခုဆိုရင်စိန်အင်းဟံကောင်တော် तू လမ်းခွဲပြီးတော့ထားခဲ့ပြီ။မဖြစ်နိုင်အောင်။ဘာလို့မဖြစ်နိုင်ရမှာလဲ။ तू ကကျမရှင်မှာစိန်အင်းဟံကိုထားခဲ့တာ။စိန်အင်းဟံကကြောက်တုံးကြီးချာมาနေတဲ့လူထုလူဆန့်နဲ့အတူကြံခဲ့တယ်။စန်တေဖင်ကဝူလုံလီနဲ့ စိယဟန်တို့တွေ့ကြုံခဲ့ရပုံကိုသဘောပေါက်စားပြူလာတယ်။သူကတစ်ချက်ရှိလိုက်ပြီးတော့သူတို့အခုလိုပဲစိတ်ဆိုးပြီးတော့ခဏခဏလမ်းခွဲကြတယ်။နောက်တော့လေတစ်ယောက်နဲ့တစ်ယောက်ပြန်ပေါင်းစည်းသွားကြတာပဲ။ဘူလုံလီကစိယဟန်အတွက်ဆိုရင်အသက်ကိုတောင်ပေးဖို့ဝန်မလေးတယ်လို့诶။ရှင်ကသူ့ကိုရှာမင်းဆိုပြီးဒီကနေစောင့်နေလို့ဖြစ်မလား။သူသွားမယ်ထင်တဲ့နေရာတွေကိုလိုက်ရှာမပေါ့။ငါရှာမလို့ပဲ။မင်းတို့ကတားထားလို့ဒီမှာနေနေရတာ။ရှင်ကဘယ်သူမှမတောင်း။ ရှင်သွားချင်အောင်သွားလို့ရှာတယ်။ငါသွားမယ်။စန်တစ်ဖိန်ကလက်မြောက်ပြပြီးတော့နေရာမှာပြေးထွက်သွားတယ်။တခဏအတွင်းမှာပဲသူကအဝေးကိုျောက်သွားတယ်။အဝေးစီမှာမိကြီးတစ်ခုပြတ်ပေါက်လိုက်လို့ကောင်းခင်ပြင်းမှာလင်းထိန်သွားတယ်။မိကြီးအလင်းရောင်ကိုမြင်လိုက်စဉ်ပိုင်းခွံဟုံတို့လှုပ်လှုပ်ရှားရှားဖြစ်သွားတယ်။အနောက်ဘက်ကအချက်ပေးနေပြီးစန်တစ်ဖိန်အနောက်ဘက်ကိုျောက်နေပြီထင်တယ်။ငါတို့မြမြဲသွားကြမှာပဲ။စကားဆုံးမှပိုင်းခွံဟုံကရှေ့မှဦးဆောင်ပြီးတော့ပြေးထွက်သွားတယ်။ ရှာနဲ့ကျင့်ကျင့်တို့ကသူ့နောက်မှာပြေးလိုက်သွားကြတယ်။ပိုင်ကွယ်ဟုံတို့မြင်ကွင်းမှာပြောက်껙သွားနဲ့စိန်ယန်ကတပ်ပင်ပေါ်မှာကောက်စင်းပြီးပြူပါတယ်။ဒါပေမဲ့ခောက်ဝဲဝဲမှာပြေးလာနေတဲ့လူရိပ်တဲ့တန်ကြောင့်တပ်ပင်ပေါ်မှာဆင်းသေးတဲ့အချိန်လေးကိုချိန်နေတယ်။လင်းမြစော်ပြေးလာနေသူမှာဇန်တင်းဖိန်ဖြစ်ပါတယ်။ဇန်တင်းဖိန်ကအမိုးတကာပြေးလာပြီးတော့တပ်ပင်ပေါ်ခုန်တက်လိုက်တယ်။စိန်ယန်ကဇန်တင်းဖိန်ကမိကြည့်ဖြစ်ပေါက်ပြီးပိုင်ကွယ်ဟုံတို့ကိုလှည့်စားတာက သူထံကိုပြန်လာချင်းဖြက်မဲလို့တွေးလိုက်မိတယ်။မိချစ်ပြက်ဖောက်လိုက်တာရှင်မဲမဟုတ်လား။မဟုတ်ဘူး။အဲဒါလို့လှုပ်ပြီးတော့ပိုင်းခွက်ဟုံးတို့ကိုလှည့်စားရင်ချက်ချင်းသိသွားပြီတော့ဒီလိုပြန်ရောက်လာမှာပေါ့။ငါကမင်းကလေးတယောက်ပုံစံနဲ့အနောက်ဘက်ကိုပြေးပြားတယ်။ဘလူခိုင်းသားတွေရအဲ့ဒါဆင်းရင်ဆိုပြီးတော့မိချစ်ပြက်ဖောက်အချက်ပေးလိုက်တယ်။နောက်တော့မှငါသူတို့ကိုမြှေ့ချဖြက်ပြီးဒီအရာကိုပြန်ပြေးလာတာ။ရှင်တော်တော်လည်တာပဲ။စန်တင်းဖိန်က စိဟန်ဟကိ謝謝ုပြန်လှည့်ချေးပါကြဲမပြုတ်ပဲနဲ့တိငိမ့်နဲ့အကြည့်နဲ့ကြည့်ပါတယ်ပြီးမှာတပြင်းတချက်ချပြီးတော့မင်းနဲ့အကိုဟဘာဖြစ်လို့ငါ့ကိုလာမကြဲရလဲကိုကြီးဟဟရောအခုဘယ်ဟရောက်နေရလဲပိုင်းရှာပြောတဲ့အတိုင်းမင်းတို့လမ်းခွဲလိုက်ကြပြီလားစိဟန်ရရဲ့မျက်နှာမှာအပြုံးလေးများစွာပေါ်သွားတယ်သူကတခဏမြငိမ့်နေပြီးနောက်ကျမတို့ရှင့်အောင်ကိုလိုက်လာတယ်မဟုတ်ရံပြရတဲ့နေရာမှာရှင့်မတွေ့ရအောင်အဲ့ဒီနေရာမှာနှံငယ်ဘိုင်းဝှစ်ထားတဲ့လူပဲရှိတယ် မင်းတို့အချင်းတိတ်နောက်ကြမှာရောက်လာလို့ဖြစ်မှာ။ဘာဖြစ်လို့ဒီလောက်တောင်ကြာနေရလဲ။အကူကူအတွင်းထရယာရှားသွားလို့ကုနေတာနဲ့ရက်ချာသွားတာ။အခုသူ့ရော။စိုင်းယန်ကမဖြေဝဲနေတယ်။ဇန်တင်းဖိန်ကစိုင်းယန်ကိုအခက်ခက်ကြီးအမပြုံးလိုက်တယ်။ကုကြီးဝကမင်းပေါ်တိတ်ကောင်းနေ။မင်းကိုကုညီပိုးအတွက်ဆိုရင်သူကဘာပဲဖြစ်ဖြစ်ဂယူမဆိုင်ဘူး။ဒါပေမဲ့မင်းကတော့သူ့ပေါ်အမြင်တန်ရဝင်ပြီးတော့အပြစ်မြင်နေတယ်။စိုင်းယန်ကတုံ့ပြန်စကားမပြောဝဲနဲ့နေနေတယ်။ မင်းကငါမေးတာဘာဖြစ်လို့မဖြေရလဲ။ကျွန်မဘာလို့ဖြေရမှလဲ။ကိုကြီးကဘယ်ရောက်နေတယ်လဲဆိုတာပြောပေါ့။ तू ဘယ်ရောက်နေတယ်လဲဆိုတာကျွန်မမသိဘူး။မင်းတို့ကလိုက်လိုက် கே နေတာ။အခု तू ဘယ်ရောက်နေတယ်လဲဆိုတာမင်းမသိဘူးဆိုတော့ငါနားမလဲတော့ဘူး။ဘာလဲ။ तू อ่ะနင့်ကိုပြစ်သွားလို့လား။စိတ်ဟန်ကတက်ပြင်းတက်ချက်ရှိုက်လိုက်တယ်။ तू อ่ะရီဝေတော့မျက်လုံးစုံပြေအဝီးကငေးမျောကြည့်တယ်။ तू မှာချစ်သူရှိနေပြီသားပဲ။ကျွန်မဘယ်ကိ ዩ ဆိုင်တော့မှလဲ။ဘာပြောလဲ။ သူမှချစ်သူရှင်းနေပြီဟုတ်လားမဖြစ်နိုင်တာပဲကျမမဖြစ်နိုင်တော့ပြောပါမလား तू ကကြောက်စိမ့်သက်တည်းကြောက်စိမ့်ရင်ထိုးတွေဘာရည်နဲ့တိုင်ရှာရှိနေတာအုံး तू မငင်းနိုင်အုံးစင်ရရဲ့သကောင်နားထောင်ရင်လည်းစန်တင်း vein တဖြည်းဖြည်းပြုံးလာတယ် तू ကပြုံးနေမှရှင်းလိုက်တယ်ရှင်ကဘာအဘောသဘောကြလို့ရှိရလဲရှင်ကျမကိုလှောင်ရည်ရည်နေရလားစန်တင်း vein ခေါင်းကပြရတယ် तू ကဝမ်းသာအရှက်ပြရင်ပြရှင်းမောနေကြောင် စိရင်ဟန်ရှိမိလာတာကြောင့်သူကတစုံတရာပြောမယ်ဟန်ပြန်ပါတယ်။ "तू မပြောနိုင်ခင်ပါပဲ။ Sandin Fein တပင်ပေါ်မှာခုံဆင်းပြီးအရှိတ်အက်ကိုပြေးထွက်သွားတယ်။ကလီမကခုံပေါက်ပြေးလွှတ်သွားနေတဲ့ Sandin Fein ကိုကြည့်ရင်စိရင်ရဲ့မျက်မှောင်ကြုတ်လိုက်တယ်။သူက Sandin Fein ရုတ်တရက်အပြော်ကြီးပြော်သွားတာဟုတ်။နားမလည်နိုင်ပဲရှိနေတယ်။မွန်လုံးလီမှာချက်သူရှိနေခြင်းဟာ Sandin Fein အတွက်ဘလူမြအချိုးရှိပါလေလေလို့စဉ်းစားမိရဖြစ်နေတယ်။ စိ Finally, right life, so people, ုင like. ်းရံတက်ပြင်းချလိုက်တယ်။ဆိတ်ရှုပ်ထွေးနေတဲ့အတွေးတွေကိုဖြတ်တောက်ပြီးတော့တက်ပြင်းပေါ်မှာခုံစင်နဲ့ပြီးတော့သူ့သွားအမဲခရီးပန်းနိုင်ရှီယာကိုဥတည်ပြီးတော့ပြေးထွက်ခဲ့တယ်။စိုင်းရံကမယက်မနာပြေးခဲ့ရင်းတောက်တော့အနှီကိုရှားလာတယ်။သူဟာတောက်တော့ထဲကိုဝင်းမဲ့ပြုတ်ပြီးမီးအောင်ကိုမြင်လို့ကိုချိန်တက်လိုက်တယ်။သူဟာပတ်ဝန်းကျင်ကိုတစ်ချက်ကြည့်ပြီးတော့ကိုဖော့ပြီးတော့တက်ပြင်းတပြင်းပေါ်ခုန်တက်လိုက်တယ်။တက်ပြင်းအမြင့်ပေါ်ကိုရောက်တော့သရွက်တွေဖုံးလွှမ်းနေတဲ့တကိုင်းတကိုင်းကိုထိုင်းပြီးတော့ မီးရောင်ပေါ်ထွက်ရာကိုလှမ်းကြည့်လိုက်တယ်။မီးရောင်မှာမီးဘောင်ကြီးတစ်ဘောင်ပေါ်ထွက်နေခြင်းဖြစ်ပါတယ်။မီးဘောင်ပင်မှာလူတစုဝိုင်းထိုင်နေကြတယ်။သူတို့မှာပိုက်ကွန်ဟုံးဥဆောင်တဲ့ဘလူခိုင်းသားတွေဖြစ်ပါတယ်။အချိန်ကျရင်ခါကရှောင်းတိန်ကြီးတိုင်ဘလူခိုင်းသားတွေနဲ့မလွတ်နိုင်တဲ့အထက်ကြောင့်စိုင်းရံစိတ်ပြက်လက်ပြက်ဖြစ်နေပါတယ်။စိုင်းရံကတက္ကနာမြတကိုင်းပေါ်မှာငိုင်းစွာထိုင်နေတယ်။သူကသူဖြတ်တန်းအ맷လူတွေဘလုံးလေးအကြောင်းအနောက်ဆက်ပြိမဲ့သူတွေအကြောင်းကိုစဉ်းစားနေတယ်။ သူ့အနေနဲ့သွားလေရာကိုဘလူကိုင်းသားတွေတကောင်းကောင်းလိုက်ပင်အနှောင့်ရှက်ပိချင်းကိုခံရစင်ဘလူကိုင်းသားတို့လှည့်စားပြီးတော့လူရအလျှောက်သွားဖို့စဉ်းစားဆုံးဖြတ်တယ်။ဒါကြောင့်သူကမိဘုံပေးမှာထိုင်နေတဲ့ဘလူကိုင်းသားများနဲ့အနည်းဆုံးရအောင်တက်ပင်တက်ပင်မှာတပင်ကိုခုံပြန်ကူတန်းပြီးတော့ထွက်လာခဲ့တယ်။သူကဘလူကိုင်းသားတွေရှိနေရတဲ့အနည်းဆုံးတက်ပင်ပေါ်မှာထိုင်လိုက်တယ်။တည့်ရွက်တွေချမှာပုန်းကိုပြီးတော့အောက်ကိုငုံချလိုက်ပါတော့တယ်။အောက်ပတ်မိဘုံပေးမှာ ဘလူခိုင်းကျောက်ဒူခိုင်းကျောက်အပြင်အရေးပါအရာရောက်တဲ့ခိုင်းခွဲများကိုပါတွေ့ရတယ်။သူတို့ကဆက်ကြီးတကောင်ကိုกินနေတယ်။တစုံတရာပြောစုံနေကြတယ်။စိုင်းဟန်ကသူတို့အပြက်လန့်ပြောနေတဲ့စကားကို꿰ခွေပြပြချင်းချရောက်နာထောင်နေပါတော့တယ်။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်တော်ရဲ့ channel ကနေအခုတင်ဆက်ပေးခဲ့တဲ့တိုင်းဇလန်းလေးရဲ့အခန်းဆက်ကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်။အခုလိုမျိုးအပိနာစတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။